လာပါ online class မှာပြန်လည်ကြိုဆိုပါရစေအခု Microsoft Word 2017ရဲ့ chapter 3မှာတော့ကျွန်တော် tab ကုန်းတဲ့ပုံစံကိုပြပြမှာဖြစ်ပါတယ်ပုံမှန်တိုင်းဒီစာရိုက်တဲ့ချိန်မှာ tab ကုန်းတယ်ဆိုတော့ tab က 0.7 လက်မဝက်စီခုံပြီးတော့ရွှေ့တာပေါ့နော်အကယ်၍အဲ့လိုလက်မဝက်တိုင်းမခုံမနဲ့ကိုလိုချင်တဲ့ပုံစံကိုရောက်အောင်ခုံမယ်ဆိုရင်တော့ tab setting တဲဝင်ပြီးမှကျွန်တော်ပြန်ချိန်ပေးရမှာဖြစ်ပါတယ်အခုဒီအောက်မှာဆိုရင်ကျွန်တော်ဒီtab ခုံပြီးမှရိုက်ထားတဲ့ပုံစံလေးကိုပြပေးပါမယ်အခုဒီလိုမျိုးပုံစံရိုက်မယ်ဆိုရင် tab setting နဲ့ဝင်ပြီးမှဒီ tab setting ကို setting ရင်ချပေးရမှာပေါ့နော်အခုဒီကဆိုရင်ဒီမှာမရိုက်ခင်မှာအရင်ဆုံးချမယ်ချပြီးမှကျွန်တော်ဒီ paragraph ရဲ့အောက်မှာtab ရဲ့အောက်မှာ tab ပြီးမှဒီမှာ tab setting လေးရှိပါတယ်ဒီကနေညှိပါပါအခုဒီလိုအပေါ်ကခုံလာတဲ့ပုံစံတိုင်းဆိုရင်တော့ပထမဆုံးခုံမှာက 0.7 ခုံပါမယ်အဲ့တော့ဒီမှာ 0.7 ထည့်မယ်သူကကဏ္ဍပြတဲ့အတွက်ကြောင့်မလို့သူ့ရဲ့ alignment ကို right alignment ထားမယ်ညာဘက်မှာညီအောင်ပါညာဘက်မှာညီအောင် leader ကြတော့ခုံလိုက်တဲ့အချိန်မှာရှေ့မှာမြင်းချောင်းထွက်တာကိုပြောတာပါဒါပေမဲ့အခုသူ့ရဲ့အရှိမမြင်းချောင်းမပေါ့ဆိုတော့နားမဲယူမယ်တကယ်လို့ထည့်မယ်ဆိုရင်တော့2 3 4ကြတဲ့ဟာယူလို့ရပါတယ်ဒီပုံမှာ alignment ကတော့ left ရှိမယ် center ရှိမယ် right ရှိမယ်လက်စီမှာတတမကဏ္ဍနဲ့ညီသွားတာရှိမယ်ဘာခုံလိုက်ရင်တုတ်ချောင်းဘာလေးထွက်လာတာရှိမှာနော်အခုကတော့ 0.7 မှာ right ယူမယ်ပြီးမှ nan ပြီးမှ set ဒါဆိုရင်တစ်ခုရပါပြီနောက်တစ်ခုထည့်မယ်ဆိုရင်နောက်တစ်ခုကတော့ 1.5 သူကတော့ alignment ဒီစာရိုက်တဲ့ဥစားဖြစ်တဲ့အတွက်ကြောင့် alignment ကိုစာရိပ်ပဲဖြစ်တဲ့အတွက်ကြောင့် left ယူပါမယ်ပြီးရင်သူကလည်း leader မရှိဘူး nan ယူမယ် set ဒါဆိုရင်နှစ်ခုပါနောက်တစ်ခုကတော့ 3.5 ကတော့price ကဒီကဏ္ဍနေဖြစ်တဲ့အတွက်ကြောင့် right ယူမယ်သူလည်း nan set နောက်တစ်ခုကကျတော့ 4.5 ကိုလည်း right ယူမယ် nan ယူမယ် set နောက်တစ်ခုကတော့ 5.5 ပါ5.5ကိုလည်းအဲ့လိုပဲ right ယူမယ် nan ပြီးကြမှာကျွန်တော်တို့ set ပေါ့နော်ဒါဆိုရင်တော့5ခုဖြစ်သွားတယ်1 2 3 4 5ခုဆိုရင်တော့ okay ပေါ့နော်ဒါဆိုရင်အပေါ်မှာ tab ဒီဥစ္စာမှာruler ပေါ်မှာကျွန်တော် tab လေးတွေကျလာတော့တွေ့ရမယ်ဒီ tab တိုင်းခုံသွားမှာပေါ့နော်ပထမဆုံးကျွန်တော်ရိုက်ကြည့်မယ်ဆိုရင် tab တစ်ချက်ခုံမှာ number number နောက်တစ်ခုဆိုရင် discretion DSCRIPTI နောက်တစ်ချက်ခုံရင် price နောက်တစ်ချက်ခုံရင်quantity နောက်ချက်ခုံရင် amount ပေါ့နော်အဲ့လိုမျိုး under ခောက်ပြီးမှတစ်ကြောင်းစီရိုက်သွားမှာပါဒါတော့ tab setting ချပြီးမှစာရိုက်တာဖြစ်ပါတယ်တကယ်လို့အောက်ရောက်လို့ tab setting ကမလိုတော့ဘူးဆိုရင်တော့ tab setting ကိုပြန်ဖြုတ်မယ်ဆိုရင်ကျွန်တော်ဒီ paragraph ရဲ့အောက်ထဲကနေ tab ထဲကိုဝင်ခုန tab ထဲကိုဝင်ပြီးတော့ clear all နဲ့ဖြုတ်လိုက်ရင်ပုံမှန်အတိုင်း tab 0.5 အကွာအဝေးနဲ့သွားမှာဖြစ်ပါတယ်